DBB ရုံးနေတံကြားပြည်သက်များခင်ဗျာကျွန်တော်တို့ပြည်သူအစားပါစပ်အငှား .2DBB အစီအစဉ်ပေးစာများဖတ်ကြားခြင်းစတင်ပါပြီခင်ဗျာဒီကနေ့ကျွန်တော်နဲ့အတူပါဝင်ဖတ်ကြားပေးမယ့်သူကတော့အိမ်ဖြစ်ပါတယ်အိမ်ရင်မင်္ဂလာပါဟုတ်ကဲ့မင်္ဂလာပါဦးမောင်တူရေ .2DBB ပြည်သက်ကြီးလည်းမင်္ဂလာပါရှင်ဟုတ်ကဲ့ပါကျွန်တော်တို့ပထမဆုံးပေါ့နော်စာလေးဒီဆောင်ဖတ်ပြပါမယ်ပဲခူးတိုင်းဝေါမြူနေကကြည်တူတူရေးလာတဲ့စာလေးပါစာလေးကိုဖတ်ကြားပြရမယ်ဆိုရင်တော့မင်္ဂလာပါ DBB ဖွဲ့သားအားလုံးကျမ်းမာချမ်းသာကြပါစေစစ်ပွဲတွေကပိုများလာပြီးစစ်ရေးကပိုကျေပြန့်လာသလိုလူငယ်လူရွယ်တွေလည်းနိုင်ငံရချားကိုရတဲ့နည်းနဲ့ထွက်ခွာနေကြပါတယ်မြို့ရွာတွေတဲ့ဘလို့အရွယ်တွေပဲလှုပ်ရှားသွားလာနေကြတော့မလဲအသက်ကြီးရင်လူတွေနဲ့ကလေးငယ်တွေများတဲ့ချောက်ကက်ကက်မြို့ရွာများတာဖြစ်နေကြတော့မလားမြမပီအေဂျန့်တိုးတက်ဖို့ဆူတော်မြစ်တာပို့တာလိုက်ပါတယ်ကို့မွေးရမြေမှာအမြန်ပြန်ဆောင်စီခြင်းလှပါပြီဘကိုးတိုင်းဝေါ်မြို့နယ်မှာပြည်သူတို့ဆိုပြီးတော့ရေးလာတဲ့စာလေးပထမဆုံးဖတ်ကြားပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒုတိယဖတ်ကြားပေးမယ့်စာလေးကတော့မင်္ဂလာပါခင်ဗျာကျွန်တော်စာလေးကိုဖတ်ပေးပါကျွန်တော်ကစကိုင်းတိုင်းကျွန်းလှမြို့နယ်အနောက်ချမ်းရေနံမော်ကပါကျွန်တော်တို့ရေနံမော်မှာဗျာအန်ယူဂျီရဲ့ညွှန်ကြားချက်နဲ့အညီဆိုပြီးပကဖပလဖပအဖဆိုတဲ့ကာကွယ်ရေးအကြီးအကဲဆိုသူတွေကခရိုင်အစင်းကပါမြို့နယ်အစင်းကပါဆိုပြီးခေါင်းစဉ်တွေအမျိုးမျိုးတက်ရေနံစိမ်း6ကလန်တပုံးကို9000ကျပ်ရေနံစိမ်းတစီကို9000ကျပ်ပေးဆောင်ရမယ်ဆိုပြီးအတင်းကျပ်ကောက်ယူနေပါတယ်အန်ယူဂျီရဲ့လမ်းညွှန်ချက်ဆိုတာဟုတ်မဟုတ်သက်ဆိုင်ရာလူချင်းမင်းများသိနိုင်ဖို့ DVB မှာအကြောင်းကြားပေးပါခင်ဗျာဆိုပြီးပေးဖို့လာပါတယ်ရှင်။ဟုတ်ကဲ့ပါခင်ဗျာ။အခုလိုစာရီပေးဖို့ရုံနေမကဘဲနဲ့ဓာတ်ပုံနေဗီဒီယိုဖိုင်နေပေးဖို့နိုင်ကြပါတယ်ခင်ဗျာ။အာဒီလိုပေးဖို့မယ်ဆိုရင်တော့ Gmail ကပေးဖို့နိုင်ပါလေ .2dbb@gmail.com ကိုပေးဖို့ကြပါ။ Facebook ကနေပေးဖို့မယ်ဆိုရင်တော့ facebook.com ညင်းဆောင် .2dbb ကိုပေးဖို့နိုင်ကြပါတယ်ခင်ဗျာ။ဘိုက်ဘာဖုန်းကနေပြပို့မယ်ဆိုရင်တော့အပေါင်း6681119469ကိုပြပို့နိုင်ကြပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာအခုနောက်စာလေးဆောင်ကိုကျွန်တော်တို့ဖတ်ကြားပြပါမယ်စကိုင်းတိုင်းပလဲမြို့နယ်ကပါဖတ်ကြားပြရမယ်ဆိုရင်တော့ DBB ဝိုင်းတော်သားများအားလုံးကျမ်းမာတော်မူကြပါစရှင်သမီးကတဲ့ရီနိုင်ကျောင်းသူလေးပါသမီးတို့စီမှာစီရေးချင်နေကြောင်းကျောင်းပိတ်ထားတာအခုဆိုနှစ်လရှိပါပြီကျောင်းကိုလေကျောင်းရန်ကျောင်းမဖွင့်ရဲတာမှန်ပေမဲ့အရင်နှစ်ကလိုရွာတွေထဲမှာခွဲတင်စီနေတာပါအခုကတင်မယ်လို့တရင်ကြားနေပေမဲ့အခုထိအကောင့်ထဲမပေါ်သေးပါဘူးရှင်တချို့ကျောင်းသားတွေဆိုကျောင်းထွက်ကုန်ကြပါပြီတကယ်စားလို့ခြင်းနဲ့ကျောင်းသားတွေကမြို့ကကျောင်းနေမှာသွားတက်ကြတယ်အဲ့ဒီကျောင်းသားတွေကိုရွာကိုနိုင်ငံရေးပြီးမှပြန်လာရမယ်လို့လည်းပြောတယ်။အဲ့ဒါတွေကအစိုးရကတကယ်တရားဝင်ကြီးညာထားတာလား။ဒါပေမဲ့တခြားရွာတွေကိုစုံစမ်းကြည့်တော့လေသူတို့ရွာကတော့ပြန်လို့ရတယ်တဲ့။သမီးတို့ရွာကမရဘူး။အဲ့ဒီကိစ္စလေးတင်ပြပေးပါအောင်ရှင်။ကျောင်းသားတွေမှာပညာကလည်းလူကျင်တော့ရွာကိုအလဲတော်မပြန်ရဲကြတော့ပါဘူး။သူတို့ရဲ့စိတ်ထဲမှာဘလို့ခံစားရမလဲ။စာနာစီခြင်းမှာလည်းဒီလိုဖြစ်နေရတာအဖွဲ့အစည်းတွေမညီညွတ်လို့ပါဒါနဲ့မှာသမီးတို့နစ်နာရပါတယ်သမီးတို့ရဲ့အနာဂတ်တည်ဝေဝါးနေပါတယ်စာသင်ကျောင်းတွေမှာလည်းလိုအပ်မှုတွေအများကြီးရှိနေပါတယ်သမီးကတော့ကျောင်းမတက်ရတာတော်တော်လေးပြင်းနေပါပြီရှင်အညာဒေသရဲ့အခြေအနေတွေကိုစုံစမ်းဖြေရှင်းပေးပါအောင်လို့တောင်းဆိုပါရစေဒီကိုင်းတိုင်းပလဲမျိုးကပါ DBB ကိုအမြင်အားပေးနေပါတယ်အမြင်မပြတ်အမှန်တရားအတွက် DBB ကနေတည်င်းနေဆက်လက်တင်ဆက်နိုင်ပါတယ်ရှင်ဆိုပြီးတော့ရေးပို့လာတဲ့စာလေးပါဖတ်ကြားပေးလိုက်ပါပြီခင်ဗျာဟုတ်ကဲ့အခုရောက်လာတဲ့စာလေးတစ်စောင်ကတော့ပြည်သူအစားပါစပ်အငှားဖတ်ကြားတင်ဆက်ပေးနေတဲ့ဥမ္မောင်တူတို့ကိုကျေးဇူးပါ။အန်ယူဂျီနဲ့စကိုင်းတိုင်းမှာတက်ဆရာလူကြီးမင်းတို့သိစေချင်ပါတယ်။ကျမတို့ရွှေဘုံမြို့အနောက်ဘက်ဂဒိုးစိတ်ကျေးရွာကပြည်သူတွေတင်းရှောင်နေရတာနှစ်နှစ်ရှိပါပြီ။မကြခင်ကမှပြူတွေထွက်သွားပါတယ်။အခုလဲကျေးရွာပကဖပအဖကကျေးရွာမှာပြန်နေလို့ရပြီဆိုပြီးပြန်ခေါ်နေပါတယ်။ပြည်သူတွေကလည်းပြန်ကျင်ပါတယ်။ပြန်နေဖို့ကလည်းအိမ်မရှိလှုပ်ရှားဖို့ကလည်းတောင်သူအတုံးဆောင်တွေမရှိလို့ရွာကိုပြန်နေဖို့ကအခက်အခဲဖြစ်နေပါတယ်ကျမတို့အရင်ကလည်းတင်ပြခဲ့ဘူးပါတယ်
ထောက်ပံ့ကြေးတွေပေးတယ်ကြားပေမဲ့သူတို့နဲ့အလင်းသိတဲ့သူတွေပဲရကြပါတယ်အထက်ကစီစဉ်ပေးကြပါအောင်ဆိုပြီးပေးဖို့ထားပါတယ်ရှင်ဟုတ်ကဲ့ပါနောက်စာလီရီဆောင်ဖတ်ကြားမယ်ဆိုရင်တော့ကျွန်တော်တူတီဗီဗီကိုရင်ဖွင့်သဘောထားပြောကြားလိုတာကတော့စစ်ကောင်စီကိုခုခံတိုက်နေကြတယ်ကျွန်တော်တို့ရဲ့ຫນွေဦးဟာပုံမခိုင်မာလာပါတယ်တော်လန်ရေးလိုအပ်ချက်အရဘုံရံသူတွေကိုပူပေါင်းတိုက်မယ်ပြီးတဲ့အခါမှာတော်လန်ရေးအလွန်မှာပြည်မဒေသဟာကိုယ့်ဂျမကိုဖန်တီးဖို့တီးကြလို့ရမယ်ဆိုတာကိုတခြားဒေသတွေလည်းကိုယ့်ဂျမကိုဖန်တီးခွင့်အပြည့်ရှိစေရမယ်ဘသူကိုဘသူကမှဖက်တွယ်ဆွဲခေါ်နေကြမလို့ဒီမိုကရေစီတန်ဖိုးကိုပြင်သုံးသူချင်းတူရင်ပေါင်းညင်တဲ့ဆန္ဒရှိသူဆိုရင်ပေါင်းမယ်မပေါင်းချင်သူကသူ့သဘောလက်နက်ကင်ကနှမိုးတဲ့စနစ်ရှိသူနဲ့တော့သဘောတရားအရပေါင်းကိုပေါင်းလို့မရလို့မပေါင်းပါဘသူကမှဘသူကိုဆွဲခေါ်ဖက်တွယ်ဖို့တာဝန်မရှိသလိုပြုပြင်ပေးဖို့လည်းတာဝန်မရှိကိုဒေတာကိုကောင်းအောင်လုပ်ဖို့လုံနိုင်တဲ့နိုင်ငံရေးနဲ့လုပ်ကြဖို့ပါပဲလမ်းတူလို့လူချင်းတွေ့နိုင်တဲ့အခါအရှင်းပြင်းပေါင်းကြတာပေါ့ဗျာပြည်မကတော့မိသည့်လက်နက်ကင်အဖွဲ့အစည်းကမှနှမိုးမှုမရှိတဲ့နိုင်ငံသားကိုဗဟုပြုတဲ့ဒီမိုကရေစီနိုင်ငံဒေတာကိုတည်ဆောက်ဖို့ပဲကြီးတန်းပါတယ်ပေးဖို့သူကိုထိုက်ဆိုပြီးပို့လာတဲ့စာလေးဖတ်ကြားပေးလိုက်ပါပြီခင်ဗျာဟုတ်ကဲ့အခုအင်စီကိုရောက်နေတဲ့စာလေးကတော့ကောလင်းသားလေးကျွန်တော်ပါဒီစာလေးရောက်ရင်ကောလင်းပကဖပအဖရီအားလုံးပြည်သူတွေရဲ့အခက်ခဲတွေကိုကြည့်ပြီးပကံဂိတ်ကည၈နာရီဖြတ်တန်းခွင့်မရှိဆိုတာကပဆန်ရတဲ့စီကားတွေစီဆိုင်ကယ်တွေကိုကြတော့ည၈နာရီကျော်လဲဖြတ်တန်းသွားလာခွင့်ပေးနေတာပကံဂိတ်နားကဈေးတန်းပါတဲ့ဈေးတန်းကဈေးသူဈေးသားအရက်သားတွေကိုကြတော့ည၈နာရီကျော်လို့ဂိတ်ဖြတ်ချင်ထိုင်ထလုတ်ခိုင်းပြီးဖြတ်ခိုင်းနေတာကတဘာဝမကြပါဘူးတဲ့ည၈နာရီပိတ်တယ်ဆိုလဲဘယ်ကားဘယ်ပြည်သူမှဖြတ်တန်းသွားခွင့်မပေးပဲတရားမျှတစွာပိတ်ပေးပါလို့ဒီဗီဗီကနေတစင်စာလေးဖတ်ပြီးပြောပေးပါဗျပြည်သူပြည်သားအားလုံးနဲ့တကွတပီအဖွဲ့သားများအားလုံးကျမ်းမာဘေးကင်းကြပါစေလို့ကောလင်းသားလေးဆုတောင်းပေးပါရစေဆိုပြီးပေးပို့လာတာပါကဲကောလင်းသားလေးစာလေးကိုဖတ်ပေးလိုက်ပြီနော်ကောလင်းသားလေးရဲ့ဆုတောင်းလေးလည်းပြည့်ပါစေရှင်ဟုတ်ကဲ့ပါခင်ဗျာဆက်လက်ပြီးတော့လည်းရှမ်းပြည်ကစာလေးပါပဲဒီစာလေးကိုမဖတ်ကြားခင်မှာကျွန်တော်တို့ရဲ့တော်တူတီဗီကိုစာရီပေးပို့တာအပြင်ပေါ့လေအဗီဒီယိုတွေဓာတ်ပုံတွေလည်းပေးပို့နိုင်ကြပါတယ်ဆိုတာပြောကြားလိုပါတယ်ဒီလိုပေးပို့မယ်ဆိုရင်တော့ dotdutv@gmail.com ကိုပေးပို့ကြပါခင်ဗျာFacebook ကနေပြပုံမဲ့ဆိုရင်တော့ facebook.com မြင်းဆောင် .2dbb ကိုပြပို့ကြပါခင်ဗျာ Viber ကနေပြပုံမဲ့ဆိုရင်တော့အပေါင်6681119469ကိုပြပို့နိုင်ကြပါလိမ့်ခင်ဗျာဆက်လက်ပြီးရှမ်းပြည်ကစာလေးကိုဖတ်ကြားပေးပါမယ်မင်္ဂလာပါကိုမောင်တူးနဲ့ .2dbb အဖွဲ့သားများခင်ဗျာကျွန်တော်ရှမ်းပြည်ရပါမြန်မာနိုင်ငံမှာရန်သူမျိုးငါးပါးကြောက်ရွံ့နေတာပြည်သူအားလုံးအသိပါစီမေးကြောင်အိုးအိမ်ပြကြနေရမရှိစားစရာမရှိဖြစ်နေခဲ့တာလေ၃နှစ်ကြာခဲ့ပါပြီဘယ်သာသနာရေးဘာသာရေးအဖွဲ့ကမှစိတ်ဝင်စားပါဘူးဘယ်လူမှုရေးအဖွဲ့ကမှစိတ်ဝင်စားပါဘူးဘယ်အမှုပညာရှင်အဖွဲ့မှလည်းလာမကူပါဘူးခမညာပြပကမြန်မာပြည်ပဲကူနေတာပါစီမေးဆောင်လဲလူပါပဲအခုရေပေးဖြစ်လာမှပရဟိတအမိခံပြီးနားကြီးအောင်ချင်းဆိုပြီးအလူခံနေကြတာတကယ်ပရဟိတသမားစီလာဗျာလို့ပြောပြပါခင်ဗျာဗီဒိုကခန်းစားရဒါချင်းအတူတူမျှဝေပေးစီခြင်းနဲ့ဆန္ဒပါကျေးဇူးတင်ပါတယ်ခင်ဗျာဆိုပြီးတော့ရှမ်းပြည်ကရေးလာတဲ့စာလေးဖတ်ကြားပေးလိုက်ပါပြီခင်ဗျာဟုတ်ကဲ့နောက်ထပ်စာလေးတစ်စောင်ကတော့အေယော်ရီတိုင်းဒေသကြီးကျောင်းကုန်းမြို့နယ်မှာကွင်ကြီးကျေးရွာအုပ်ကြီးမကြီးပင်ကွင်းကျေးရွာအုပ်ကြီးနဲ့ကွန်းကြံကုန်းကျေးရွာအုပ်ကြီးတို့ကကျေးရွာနေပြည်သူများကိုအတင်းအကျပ်စစ်မှုထမ်းဖို့မတရားချင်းချောက်ပြီးခေါ်ယူနေကြပါတယ်။မလိုက်ချင်တဲ့ရွာသားတွေကို PDF ရွာဆိုပြီးမြို့နယ်ကိုတင်မယ်လို့ချင်းချောက်ပြောဆိုနေပါတယ်။စစ်ထဲကိုမလိုက်ကြတဲ့အိမ်ထောင်စုတွေကငွေ2000စီထည့်ရပါတယ်။အများပြည်သူတွေနဲ့တာဝန်ရှိသူများတည်အောင်ပြောပေးပါဖတ်ပေးပါ DVB ခင်ဗျာ။ကျေးဇူးတင်ပါတယ်ဆိုပြီးပေးပို့ထားပါတယ်ရှင်။ဟုတ်ကဲ့ပါဒီစာလေးကတော့ဓာတ်ပုံလေးနဲ့ပြပို့လာပါရယ်ခင်ဗျ .2dbb မှအမတို့အကိုတို့မင်္ဂလာပါဗျာဆိုပြီးပြပို့လာတာပါပြပို့လာသူလည်းမင်္ဂလာပါကျေးဇူးပြုပြီးဒီစာလေးကိုဖတ်ကြားပေးပါဗျဆန္ဒပြတပိအဖွဲ့ကပါဓာတ်ပုံလေးတွေပါပူးတွဲပြပို့လိုက်ပါတယ်
အရင်ကပြဖို့ခဲ့တဲ့စာရီကိုအကိုတို့အမတို့ဖတ်ကြားပြီးလို့ကျွန်တော်တို့စကိုင်းတိုင်းကတာမြို့နယ်လူလူအွန်လိုင်းဒပိတ်အဖွဲ့မှာအထူးကျေးဇူးတင်ပါတယ်ခင်ဗျာအခုလည်းပဲကုလသမဂ္ဂတာမကြီးမြန်မာနိုင်ငံဆိုင်ရာတာမကြီးဥကြုံမိုးထုံးကိုထောက်ခံကြောင်းကျွန်တော်တို့ဆန္ဒပြနေပါတယ်နေ့စဉ်လူလူအာနာသိန်းစစ်ကောင်စီကိုအလို့မရှိကြောင်းဒပိတ်တွေထွက်နေပါတယ်ခင်ဗျာဒါလေးကိုဆက်ဆက်ဖတ်ပြပါကျွန်တော်တို့ရဲ့ဓာတ်ပုံလေးတွေလည်းပေါ်ပြပြပါ DVB ကိုအမြဲအားပေးနေပါတယ်ကျေးဇူးအထူးတင်ပါတယ်ဆိုပြီးတော့ရေးလာတဲ့စာလေးဖတ်ကြားပြလိုက်ပါပြီခင်ဗျာဟုတ်ကဲ့နောက်ထပ်စာလေးတစ်စောင်ကတော့ကျမကတော့ရှမ်းပြည်နယ်ရက်ဆောက်မြို့နယ်ဗမာတိုးရွာကပါတဲ့ဒုတိယပတ်ပြည်သူ့စစ်မှုထမ်းခေါ်ယူရမှာအသက်35နှစ်ကနေအသက်60အထိယောက်ျားသားများကိုမဲစနစ်ဖြင့်ခေါ်ပါတယ်ရှင်ဒီလိုခေါ်ရမှာရမီရဖတွေဖြစ်ကြတဲ့ခေါင်းဆောင်နှစ်ဦးကသူတို့ရဲ့အမျိုးတွေနဲ့လက်ထိုးနိုင်သူတွေကိုဖယ်ပြီးမဲနိုင်နေကြပါတယ်ကျမတို့ပြည်သူတွေတရားမျှတမှုလိုချင်ပါတယ်ထော့တူး TVB ရေကျေးဇူးတင်ပါတယ်ဆိုပြီးပြဖို့ထားပါတယ်ရှင်ဟုတ်ကဲ့ပါခင်ဗျာနောက်စာလီဆောင်ကိုဖတ်ပြပါမယ်မင်္ဂလာပါဆိုပြီးရေးလာတာပါဟုတ်ကဲ့ပေးပို့လာသူလည်းမင်္ဂလာပါခင်ဗျာဒေါ်တူဒီဗီဘီရေကဘာမှာလူတက်လိုင်စင်ရနေသလားလို့အောက်မေ့လို့ရတယ်မြန်မာနိုင်ငံမှာမတရားအာဏာသိမ်းပြီးမတရားတပ်ဖြတ်နှိပ်စက်အငြင်းပန်းခံနေရတဲ့ပြည်သူတွေကိုကဘာကုလသမဂ္ဂအဖွဲ့ကြီးကမကယ်နိုင်တော့ဘူးလားဗျာလူသားချင်းကိုချင်းစာစီလေးမွေးပေးကြဖို့စစ်ကောင်စီကိုမပြောရဲကြတာလားဗျာလူတက်မရင်းချင်းဇိုက်ဆိုးနေတဲ့စစ်တပ်ကိုကမ္ဘာကုလသမဂ္ဂအဖွဲ့ကြီးကဆုံးမပေးဘူးကြောက်နေကြသလားဗျာကိုဆိုလူရဲ့အချင်းပြက်နေတဲ့စစ်တပ်ကိုဘယ်ပြည်သူကမှမလိုလားကြပါဘူးဗျာကျွန်တော်တို့ယင်တဲ့မခံစားနိုင်တော့လို့ယင်ဖွင့်လိုက်ရပါတယ်တော်တူ DVB ရေအခုလိုဖတ်ကြားပြီးတဲ့အတွက်လည်းအရန်ကျေးဇူးတင်ပါတယ် DVB ဝိုင်းတော်သားများအားလုံးနေကောင်းချမ်းသာစိတ်ချမ်းသာလူရဆန္ဒပြည့်ဝကြပါစေမြန်မာပြည်သူတူဆိုပြီးကြည့်လာတဲ့စာလေးပါကျွန်တော်တို့ဖတ်ကြားပေးလိုက်ပါပြီခင်ဗျာဟုတ်ကဲ့ပါဒီတစ်ခေါက်စာလေးကတော့ထော့တူး TVB ကအကိုနဲ့အမတို့မင်္ဂလာပါခင်ဗျာတဲ့ကျွန်တော်ကတော့မွန်ပြည်နယ်မုတုံကပါအခုကတော့ထိုင်းရောက်နေတဲ့မွန်လူငယ်တယောက်ပေါ့ဗျာတဲ့လက်ရှိမြန်မာနိုင်ငံအရေးမှာမွန်ပြည်နယ်ကပါဝင်တာနည်းပါးတာကိုတွေ့နေရပါတယ်မွန်ပြည်နယ်အောက်ပိုင်းကစစ်ပွဲတွေရှိပေမဲ့အလဲပိုင်းကတော့အခြားနေရာတွေထက်အေးချမ်းနေတယ်လို့ပြောလို့ရပါတယ်တနိုင်ငံလုံးစစ်အာဏာရှင်စနစ်လက်အောက်ကလွတ်မြောက်ဖို့ကြိုးစားနေတဲ့အချိန်မှာကျွန်တော်တို့မွန်လူငယ်တွေလည်းပါဝင်ကြပါလို့တိုက်တွန်းလိုပါတယ်။ကျွန်တော်လည်းတနိုင်ရာကပါဝင်နေပါရယ်ဗျာဆိုပြီးပေးပို့ထားတာပါ။ဟုတ်ကဲ့ပါခင်ဗျာ။နောက်စာလေးဆောင်ကတော့တောင်ကူကပါ။ဖပြမယ်ဆိုရင်တော့တော်တူ DVB ရှင်တောင်ကူခရိုင်အတွင်းကရေဘေးဒုက္ခသည်တွေမှာအယံကိုခက်ခဲနေပါတယ်ရှင်။ဒုက္ခရောက်နေရတဲ့အထဲစစ်တပ်ကမကူညီတဲ့ဖြင့်ကူညီပေးမဲ့လူတွေကိုတော့ချိမ့်ချောက်နေတာတွေလုပ်နေတော့ပြည်သူတွေအယမ်းကိုခက်ခဲနေကြပါပြီရှင်။နိုင်ငံတကာကူညီရေးအဖွဲ့အစည်းများအနေနဲ့အစားအစာနဲ့စီးပွားအချိန်မီကူညီပေးကြပါလို့မေတ္တာရက်ခံပါတယ်ရှင်။ရေဘေးဒုက္ခသည်တူတောင်ကူခရိုင်ဆိုပြီးရေးပို့လာတာပါ။ကျွန်တော်တို့ဖတ်ကြားပေးလိုက်ပါပြီခင်ဗျာ။ဟုတ်ကဲ့ဒီတစ်ခါဖတ်ပေးမယ့်စာလေးကလည်းမင်္ဂလာပါထော့တူး TVB ကျွန်တော်ကစစ်ဘေးရှောင်စီးချိုယောဂတဲ့တူပါတဲ့အခုတလောရာသီဥတုကလည်းဆိုတောက်နေကြဆေးလည်းမရှိတော့စီးချိုတက်ပြီးနေရအတော်ခတ်နေတော့ TVB မှာဖော်ပြထားတဲ့ကွန်ရက်အကြောင်းဖတ်လိုက်မိတာကကျွန်တော်တို့အဆင်ပြေသွားပါတယ် TVB ဆောင်းပါးမှာရေးထားတဲ့အတိုင်းကွန်ရက်ကိုရင်နှွေးကျန်းလုပ်ပြီးဂယုတစိုက်တောက်လိုက်တာအခုဆိုနေလို့ထိုင်လို့ကောင်းပြီးပော့ပါလန်ဆန်သွားပါတယ်တဲ့ကျွန်တော်လိုဆေးဝါးခတ်ခဲတဲ့စီးချိုဝေဒနာရှင်တွေလည်းလိုအပ်ရင်တောက်နိုင်အောင်လို့ကျွန်တော်ထပ်ဆင့်မျှဝေပါတယ်ကျေးဇူးတင်ပါတယ် DVB ဆိုပြီးနောင်ချုံမြို့နယ်ကဥလာထုကပေးပို့ထားတာပါဟုတ်ကဲ့ပါအခုလိုမျိုးစာရီပေးပို့တာပြင်ဓာတ်ပုံတွေဗီဒီယိုတွေလည်းပေးပို့နိုင်ကြပါတယ်ခင်ဗျာပေးပို့မှဆိုလို့ရှိရင်တော့ dot2dbb@gmail.com ပေါ့နော်အီးမေးလ်ကနေပေးပို့နိုင်ပါတယ် Facebook ကနေပို့မှဆိုရင်တော့ facebook.com မြင်းဆောင် dot2dbb ကိုပေးပို့နိုင်ကြပါတယ်ခင်ဗျာ Viber ကနေပေးပို့မှဆိုရင်တော့အပေါင်း6681119465ကိုပြပို့တင်ကြပါလေခင်ဗျာဟုတ်ကဲ့ပါဆက်လက်ပြီးတော့ကျွန်တော် AOI တိုင်းတွေကစာလေးလေးဆောင်ဆက်ဖတ်ပါမယ်ဗျာ AOI တိုင်းဒေသကြီးဖြာပုံခရိုင်အမာမြို့တွင်အပတ်စဉ်5အတွက်ဆိုပြီးစစ်တပ်ကဒေသခံလူငယ်များကိုအတင်းအဓမ္မဖမ်းဆီးပြီးဖြာပုံတပ်ကိုပို့ဆောင်နေပါတယ်စစ်မှုထမ်းဥပဒေအရပေါ့နော်လူငယ်တွေလည်း
ဒီဇာယာမှာတောရီတောင်နေစီပြီးလွားပုံဆောင်နေကြရပါတယ်စစ်မှုထမ်းခေါ်ဆောင်ရာတွင်3လတခါသတ်မှတ်ထားတော့လေကျွန်တော်တို့အမာမြို့နယ်တွင်တစ်လတခါခေါ်ဆောင်နေပါတော့ကြောင့်လူငယ်တွေလည်းအမာမြို့တွင်မရှိသလောက်ဖြစ်ကုန်ပါပြီခမအုပ်ကြီးတွေလည်းမရှိရှိတဲ့လူဆွဲနေကြပါပြီအားလုံးသိအောင်ဒီစာလေးကိုဖတ်ကြားပေးပါခမဆိုပြီးတော့ပို့လာတာပါကျွန်တော်တို့ဖတ်ကြားပေးလိုက်ပါပြီခမဟုတ်ကဲ့ပါအာအေးစီရောက်လာတဲ့ဒီတစ်ခေါက်စာလေးကတော့အမည်မဖော်လိုသူယောသားလေးကပေးပို့လာတဲ့စာလေးပါကျွန်တော်ကတော့မကွေးတိုင်းခန်းကောမြို့နယ်ကတောင်သူလေသမားတယောက်ပါတဲ့ကျွန်တော်တို့ရင်ထဲမှာခန်းစားနေရတဲ့အကြောင်းအရာကို Talk to TVB ကနေတဆင့် NUG အစိုးရအဖွဲ့များတီအောင်ကြီးညာပေးပါလို့တောင်းဆိုပေးရစေတဲ့အကြောင်းကတော့ခန်းကောမြို့နယ်မှာပအဖနေရကိုပြည်သူလူထုကသဘောမတူပဲအတင်းလိုချင်နေကြတဲ့သူတွေပေါ်နေပါတယ်လူကျင်နေတဲ့ပုံကိုကလည်းလူတော်မဟုတ်ပါဘူးတော်လှန်ရေးကိုအကြောင်းပြပြီးစီးပွားရှာအမျက်ထုတ်နေတဲ့သူတွေသာဖြစ်ပါတယ်အန်ယူဂျီအစိုးရအဖွဲ့အနေနဲ့ပြည်သူသားအဓိကပါဆိုရင်ပြည်သူကိုမျက်နှာမူပါတယ်ဆိုရင်ကွင်းစင်စစ်ဆေးတင်ပါတယ်တဲ့ပြည်သူတွေရဲ့ဘဝတွေကိုစာနာနားလည်ထောက်ထားပြီးပြည်သူတွေလိုအပ်တဲ့ဂန်ကောမြို့နယ်အတွင်းရက်ကျေးပအဖာရက်ကျေးပကဖာတလရအဖွဲ့အသီးသီးများမှထောက်ခံတဲ့မြို့နယ်ပအဖာကိုပြန်လည်ခန့်အပ်ပေးပါရန်အန်ယူဂျီအစိုးရအဖွဲ့များတည်အောင်ကြီးညာပေးစီလိုပါတယ်ဆိုပြီးပေးပို့ထားတာပါ။ဟုတ်ကဲ့ပါဒီစာလေးကတော့အယဝရီတိုင်းဒေသကြီးလက်ပုတ္တာမြို့နယ်ကပါဖတ်ကြားပေးရမယ်ဆိုရင်တော့မင်္ဂလာပါတော်တူဒီဖွဲ့သားများခင်ဗျာဟုတ်ကဲ့ပါပေးပို့လာသူလည်းမင်္ဂလာပါခင်ဗျာကျွန်တော်ကတော့အယောက်တိုင်းဒေသကြီးလက်ပုတ္တာမြို့နယ်ကပြည်သူတို့ပါလက်ပုတ္တာကအုတ်ကြီးတွေကတော့ပြည်သူတွေကစစ်သားစုဆောင်နေအတွက်မဲမနိုင်လဲသူကိုယ်တိုင်ပြည်သူတွေအတွက်မဲနိုင်မယ်လို့ပြောနေပါတယ်ခင်ဗျာပြီးခဲ့တဲ့ရက်ကလည်းသူတို့ကြိုက်တဲ့လူကိုခေါ်မဲလို့ပြောနေပြန်ပါတယ်ရက်ကွက်အုတ်ကြီးတွေကပြည်သူလူထုရက်ရွာရွာသားတွေကိုကိုယ်ရွာသူရွာသားချင်းအနိုင်ကျင့်နေတာတွေကိုတော့တူတူမှဖတ်ကြားပေးပါအောင်ခင်ဗျာအရာဝတီသားတွေလည်းစီလုံးကြပါလို့ပြောပြပါအောင်ခင်ဗျာကျေးဇူးတင်ပါတယ်ဆိုပြီးရေးလာတဲ့စာလေးဖတ်ကြားပေးလိုက်ပါပြီခင်ဗျာဟုတ်ကဲ့ပါဒီတစ်ခေါက်စာလေးကတော့ဥမ္မောင်တူရဲ့ကျေးဇူးပါတဲ့ပြီးခဲ့တဲ့အပတ်ကဒီမိုကရေစီရဲ့အနက်အဓိပ္ပာယ်ရှင်းပြတာကျေးဇူးပါအန်ယူဂျီလူကြီးမင်းများနဲ့သက်ဆိုင်ရာအဖွဲ့အစည်းအားအကြံပြုပါရစေတဲ့တော်လှန်ရေးအောင်မြင်ခြင်းရင်ကဖေးဆိုင်ထိုင်ပြီးရက်ပေါ်ရွာပေါ်အပလာများနေကြတဲ့ပကဖာနဲ့ဖဲဝိုင်းဂျင်ဝိုင်းနဲ့ကြဝိုင်းတွေမှာလှုပ်ရှားနေကြတဲ့မြေပြင်ကတော်လှန်ရေးအဖွဲ့တွေကိုထိမ့်ချုပ်ပေးပါအရေးတော်ပုံအောင်ရမယ်ပန်ကြားချက်အီစာလေးကိုလည်းလှစဉ်ဖတ်ကြားပေးပါဆိုပြီးပေးပို့ထားတာပါဟုတ်ကဲ့ပါခင်ဗျာဆက်လက်ပြီးတော့မန္တလေးတိုင်းမိထီလာမြို့နယ်ရစာလေးဖတ်ကြားပေးပါမယ်မင်္ဂလာပါ DPP ရဲ့ကျွန်တော်ကမန္တလေးတိုင်းမိထီလာမြို့ကပါကျွန်တော်တို့မြို့ရက်ွက်ထဲကကြက်ချံပိုင်ရှင်ကကြက်သားတက်ပြီးစီထားတဲ့ရည်တွေနဲ့ကြက်သွေးတွေကိုနေစင်နဲ့များရက်ကွက်ပြည်သူများရဲ့လူမနေသောမြေကွက်တွေတဲကိုအပုတ်ရည်တွေဖောက်ချသွန်နေပါတယ်အဲ့ဒီအနံ့ဆိုးတွေနေ့တိုင်းပြည်သူတွေခံနေရပါတယ်ကျွန်တော်ပြောလိုတာကကျမ်းမာရေးနဲ့မညီတဲ့အပုတ်ရည်တွေကိုတခြားနေရာတွေကိုသွားစွန့်ပစ်ဖို့ဖတ်ကြားပေးပါခင်ဗျာအများပြည်သူသိအောင်အကြံဉာဏ်များပေးနိုင်အောင်ဖတ်ပြအောင်ဖတ်ကြားပေးပါနော်ကျွန်တော်ကတော့အပုတ်နဲ့နေ့တိုင်းရှူနေရတဲ့ပြည်သူတယောက်ပါခမဆိုပြီးရေးလာတဲ့စာလေးမိတိလာစာလေးဖတ်ကြားပေးလိုက်ပါပြီခမဟုတ်ကဲ့ထော်တူတီဗီအဖွဲ့သားများမင်္ဂလာပါခမတဲ့ကျွန်တော်တို့ AR တိုင်းဒေးဒီရဲ့မြို့မှာအခြေအနေတော်တော်ဆိုးနေပြီဗျဆိုင်ကယ်စီးခွင့်ရှိပေမဲ့လိုင်စင်ဖမ်းတာမပြောလို့ပါဘူးဆိုင်ကယ်လိုင်စင်မရှိရင်တိမ့်တယ်လူကိုထောင်ချတယ်လေအခုဟာကဘက်ထရီဆိုင်ကယ်မပြောနဲ့ရိုးရိုးစပိန်အောင်လိုက်ဖမ်းနေတယ်ဒီကြားတဲ့စပိန်စီရင်အုတ်ထုတ်ဆောင်ရမယ်တဲ့ကြာကြာဘူးပေါ့ဗျာဆိုင်ကယ်အုတ်ထုတ်တောင်ဟိုအုတ်ထုတ်မရဒီအုတ်ထုတ်မရနဲ့ဒန်ချင်းဝေကိုသူတို့ပါဇက်တဲ့လီတိုးရပြောတောင်းနေပါတယ်အားလုံးသိအောင်မျှဝေပေးစေချင်ပါတယ်ထော်တူတီဗီအဖွဲ့သားများအားလုံးလည်းစိတ်ဤချမ်းသာခြင်းကိုဤကျမ်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေဆိုပြီးပေးပို့ထားပါတယ်ရှင်ဟုတ်ကဲ့ပါအခုလိုစာရေးအပြင်ဓာတ်ပုံနေဗီဒီယိုတွေလည်းပြပို့နိုင်ကြပါတယ်ခင်ဗျာပြပို့မယ်ဆိုရင်တော့ dot2dbb@gmail.com ကိုပြပို့ကြပါ Facebook ကဆိုရင်တော့ facebook.com/dot2dbb ကိုပြပို့နိုင်ကြပါတယ်ခင်ဗျာ
Viber ကဆိုရင်တော့အပေါင်း6681119635ကိုပြပို့နိုင်ကြပါတယ်ခင်ဗျာ။နောက်စားတော်ကတော့မန္တလေးတိုင်းမရဘူရကပါမင်္ဂလာပါဥမ္မောင်သူရှင်တဲ့ဟုတ်ကဲ့မင်္ဂလာပါခင်ဗျာ။မန္တလေးတိုင်းအမရဘူရမြို့နယ်ကပါ20ရက်9လ2024နေ့ကစစ်မှုထမ်းတဲ့ပတ်သက်ပြီးရွာလုံးကျွတ်ပြည်သူတွေကို18နှစ်မှ35နှစ်အတွင်းလူငယ်တွေစီကနေ8000ကျပ်8000ကျပ်စီ35နှစ်ကျော်တဲ့ပြည်သူလူထုတွေကြတော့4000ကျပ်စီပေးရမယ်ဆိုပြီးအတင်းအဓမ္မငွေတွေကောက်ခံနေပါတယ်ငွေမပေးရင်စစ်တပ်ခေါ်မယ်စစ်တပ်တဲ့စစ်တပ်ကိုခေါ်လာမယ်ဆိုပြီးပြည်သူလူထုတွေကိုချင်းချောက်ကငွေကိုတောင်းယူနေလို့သက်ဆိုင်ရာတွေကြားသိအောင်ဒီစာလေးကိုဖတ်ကြားပြောကြားပေးပါနော်ပြည်သူများရဲ့ကိုယ်စားဒီစာကိုပေးပို့လိုက်ရခြင်းဖြစ်ပါတယ်ဥမ္မောင်တူနဲ့အမတို့ဝိုင်းတော်သားများအားလုံးရှင်လန်းချမ်းမြေ့ကြပါစေနော်ဆိုပြီးရေးလာတဲ့စာလေးပါကျွန်တော်တို့ဖတ်ကြားပေးလိုက်ပါပြီခင်ဗျာဟုတ်ကဲ့ပါအခုတစ်ခေါက်စာလေးကတော့ထော့တူးတီဗီမှာကိုမောင်တူးခင်ဗျာအားလုံးသိအောင်ကြီးညာပေးပါခင်ဗျာတဲ့ကျွန်တော်တို့ ARE တိုင်းမှာစိုက်ကယ်တွေကိုလိုင်စင်မဲဆိုပြီးဖမ်းပါတယ်2 ठी 3 ठी နှလုံး ठी 3လုံး ठी ရိုးတရားချဲ ठी တွေဆိုရင်ကျွန်တော်တို့ဝါခင်မမြို့နယ်မှာចောင်းဆ iam မှာတချို့ကចောင်းမှာပါ2 ठी 3 ठी ရောင်းနေပါတယ်ဆ iam တွေကိုယ်တိုင်ကဒီလိုလုပ်နေတာကိုတာဝန်ရှိသူတွေအားလုံးသိရအောင်ကြီးညာပေးပါခင်ဗျာဆိုပြီးပြောဖို့ထားပါတယ်ရှင်ဟုတ်ကဲ့ပါရခိုင်ပြည်နယ်တောင်ကုန်းမြို့ကစာလေးပါကျွန်တော်ကရခိုင်ပြည်နယ်တောင်ကုန်းမြို့ကပါအခုကတော့ကျွန်တော်မလေးရှားကိုခေတ္တရောက်နေပါတယ်ကျွန်တော်ကချင်းလူမျိုးပါကျွန်တော်ပြောဆိုရင်ဖွင့်လူလာကတော့စစ်တပ်ဦးဆောင်လုံမရုပ်ောက်ပွဲကိုဝင်မဲ့ပါတီ90ရှိတယ်လို့ DPP သတင်းမှာကြီးညာသွားတာကြားရပါတယ်မယုံရင်ကြည့်လိုက်ပါစစ်တပ်ရဲ့ရုပ်ောက်ပွဲလုပ်တဲ့အခါပြည်သူကမဲထဲသည်ဖြစ်စေမဲသွားမထဲသည်ဖြစ်စေကြံ့ဖို့ပါတီပဲအနိုင်ရအောင်လုပ်မှာဆိုတာကိုပြည်သူအားလုံးသိပြီးသားပါပဲခင်ဗျာကျမ်းဖို့ဟာစစ်တပ်ပါတီပဲနော်စစ်တပ်ရဲ့ပါတီသာဖြစ်ပါတယ်စစ်တပ်ဟာမဲရွေးပြီးတော့ပဲအာဏာရရတနက်နဲ့ချင်းချောက်အာဏာကိုသိမ်းလို့ပဲရရသူအာဏာရရေးကိုပဲအာဏာမြေးရေးကိုသာဥတီလုပ်နေတာပါခင်ဗျာဒီတော့ကျွန်တော်တို့ပြည်သူတွေလည်းစစ်တပ်မရှိရေးကိုသာလုပ်ကြရမှာပါစစ်တပ်အပြင်စစ်တပ်ကိုထောက်ခံနေသူအားလုံးမရှိမှပြည်သူတွေကောင်းစားမှာဖြစ်ပါတယ်ခင်ဗျာပြည်သူအားလုံးညီညွတ်ကြပါလို့အကြံပေးလိုက်ပါတယ်ခင်ဗျာဆိုပြီးရေးလာတဲ့စာလေးပါကျွန်တော်ဖတ်ကြားလိုက်ပါပြီခင်ဗျာဟုတ်ကဲ့ပါအခုနောက်ထပ်စာလေးဆောင်ကတော့ထော်တူးတီဗီအဖွဲ့သားများမင်္ဂလာပါနော်တဲ့ကျွန်တော်ကကချင်ပြည်နယ်မြကြီးနားကပါတဲ့ကျွန်တော်သဘောကိုပြောပါမယ်စစ်အာဏာရှင်များခိုင်းသမျှလုပ်နေတဲ့သူတွေကအကြံဖတ်စစ်ကောင်စီကိုထောက်ခံနေကြတဲ့စစ်အာဏာကိုထောက်ခံနေကြတဲ့စစ်တောက်တိုင်တွေပဲဖြစ်ပါတယ်ဤမျိုးစုံနဲ့စစ်အာဏာရှင်စနစ်သက်ဆိုးရှိအောင်ပံ့ပိုးနေသူတိုင်းထောက်တိုင်တွေပဲဖြစ်တယ်။ဖတ်ကြားပေးတော့ DVB သတင်းဌာနကြီးကျေးဇူးပါဆိုပြီးပေးပို့ထားတာပါ။ဟုတ်ကဲ့ပါခင်ဗျာ။ဒီစာသောင်းကလည်းရှင်းပြနေရပါပဲ။ကျွန်တော်က DVB စီစဉ်တွေကိုအမြဲကြည့်ပါတယ်။စစ်တပ်ယူကောက်ပွဲလုံးမဲ့သတင်းတွေ့ပြီးဒီစာလေးကိုရေးလိုက်တာပါ။ရှင်းပြနေကြောင်မဲမြို့နယ်ကပါခင်ဗျာ။ရှမ်းလူမျိုးတူဖြစ်ပါတယ်။မဲစင်းကောက်မဲ့နန်းစီရီယန်တွေကိုသတိပေးနေကြသလိုပဲနောက်ထပ်သတိထားရမှာကရွေးကောက်ပွဲဝင်မဲ့ပါတီခေါင်းဆောင်နေပါခင်ဗျာသူတို့တွေလည်းထိထိရရောက်တတိပေးပြုလုပ်တင်ပါတယ်ကျွန်တော်ကရှမ်းမှာဗမာစကားများများမပြောလိုပါဘူးမြင်းစီပြီးအထီးမှသိဖို့တော့လိုပါတယ်ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲလို့ဆိုပါတယ်ဝင်ပြိုင်မဲ့ပါတီတွေကြတော့ဒီမိုကရေစီကိုထောက်ခံတဲ့ပါတီတပါတီမှမရှိပါဘူးကြံပါတီတော်တော်များများကလည်းစစ်တပ်ပေးငွေနဲ့ပြိုင်တဲ့ပါတီကြီးပါပဲမိမိရှိတဲ့မြင်းကအထီးလားအမလားသိကြဖို့ပဲကျွန်တော်ရင်ဖွင့်ရေးသားလိုက်ရပါတယ်ဆိုပြီးတော့ရေးလာတဲ့စာလေးပါကျွန်တော်တို့ဖတ်ကြားလိုက်ပါပြီခင်ဗျာဟုတ်ကဲ့ပါဒီနေ့တော်တူ TV အစီအစဉ်ကိုဒီမှာပဲအဆုံးသတ်လိုက်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့တော်တူ TV အစီအစဉ်ကိုအင်္ဂါနေ့တိုင်းအစ်စ်ထုတ်လွှင့်ပါတယ်နောက်ရက်ဒီမှာလည်းပြန်လည်ပြီးတော့ထုတ်လွှင့်ပေးပါတယ်ခင်ဗျာတော်တူ TV အစီအစဉ်ကိုစာရေးသားပေးပို့လာကြသူအပေါင်းအပိကြည့်ရှုကြသူပေါင်းကျမ်းမာချမ်းသာဒုရာဆန္ဒပြည့်ဝကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ပါထော့တူးတီဗီကိုကြည့်ရှုအားပေးနေတဲ့ပရိသတ်ကြီးများအားလုံးကျမ်းမာရှင်လန်းကြပါစေရှင်